ို့မိတ်ဆွေအားလုံးကိုစိတ်နှပြကြမ်းမာတည်တဲ့ကြမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်စွမ်းဆောင်တော်မူနိုင်ကြပြီလေကံညာဝရိယသုံးချက်လုံးအကောင်အောင်လေကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာဒီတပတ်တာအတွင်းမှာမိတ်ဆွေတို့ကြုံလာနိုင်ပွဲရှိသောကံကြမ္မာအကျိုးအကြောင်းအဆိုးကောင်းတွေနဲ့ကိုယ့်ရဲ့လုပ်ငန်းဆောင်တာအခြေအနေတွေကိုချိန်ဆပြီးတော့ကဲကံကြမ္မာရွှေတွေကားကြီးပျော်ပျော်ပါပါဖွင့်လိုက်ကြပါစို့ခင်ဗျာဗုဒ္ဓဟူသားသမီးမိတ်ဆွေများအတွေ့ဖြစ်ပါတယ်ခင်ဗျာဒီလိုရက်တွေမှာကပညာရေးကံဘာသာရေးကံတွေထူးထူးခြားခြားကောင်းတတ်ပါတယ်ဒါကြောင့်ဖရာဘူးအစီအစဉ်တို့ဘာသာရေးအဋ္ဌံကိစ္စတို့ကုသိုလ်ကောင်းမှုကိစ္စတွေဝန်သားစရာစိတ်ချမ်းသာစရာဂျုံဝါတတ်တယ်ပညာရေးနဲ့ပတ်သက်လို့သင်တန်းကိစ္စစာမေးပွဲကိစ္စအင်တာဗျူးကိစ္စတွေလည်းအခြေအနေကောင်းတတ်တယ်မထင်မှတ်တဲ့မိတ်ဆွေတို့ဆရာသမားတို့စီကအကူအညီကောင်းတွေရတတ်တယ်ကို့ဘဝဒုတိယဒုတိယကြောင့်ကို့လုပ်ငန်းတွေအောင်မြင်ရအောင်မြင်ကြောင်းအတွေ့အကြံဉာဏ်ကောင်းပညာကောင်းတွေလည်းရတတ်ပါတယ်နောက်ပညာရှင်ဖြစ်တဲ့ရည်တည်နေသောမိတ်ဆွေများပညာရေးနဲ့ဆက်နွယ်သောလုပ်ငန်းများအလုံးကောင်းပါလေ။နောက်မြေကိစ္စဖုန်းကိစ္စအမွေကိစ္စပြိဘောကပေပြောင်းပန်းပရိန်ပကြီးပပုစသဖြင့်ကြာသာပရိနံအလုပ်တွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါလေ။ထီထိုးခြင်းနဲ့ဆိုရင်တော့ပစောက်ဖောက်ထုတ်အခရာနဲ့စတဲ့ ठी ရှားပြီးတော့ထိုးသိခြင်းပါလေ။ဒီလိုရက်တွေမှာကုကံကတော့ကောင်းပါရဲ့ဆွေမျိုးမိတ်ဆွေလုပ်ဖို့ကံပတ်တွေအတွက်ပူပင်တော့ကလေးတွေများတတ်တယ်။သူတို့ဘာရဲ့ဒုက္ခဒုက္ခအခက်အခဲကိုကောင်းပေါ်ရောက်လာတတ်တယ်။အောက်လက်ငယ်သားမောင်နှမသားချင်းတွေအတွက်စိတ်ရှုပ်ဝရတို့ရေရင်းရေကန်ရေပိုက်ကိစ္စလမ်းနဲ့နမိတ်ကိစ္စလိုဟာမျိုးတွေအဆင်မပြေတာတို့တော့သတိပြုစေချင်ပါတယ်။ကဲဒီလိုရက်တွေမှာညံ့နာလေးတွေများရှိခဲ့မယ်ဆိုရင်ပြေပြောက်လျော့ပါပြီးတော့ကောင်းကျိုးချမ်းသာများရရှိစေဖို့အတွက်မိတ်ဆွေအပေါင်းအသင်းများကိုစမှုစာဒါနပြုခြင်းအဖြစ်ကံကြမ္မာရွှေတွေကားကြီးပွင့်လန်းဖို့အခြေအနေခွင့်လန်းကောင်းများပေါ်ပေါက်စေပါလိမ့်မယ်တဲ့ခင်ဗျာ။